ဒီကနာပီရာမသိဘဲနဲ့တော့ဆရာဝင်မဖြစ်နိုင်ဘောเนาะကနာပီရာဘာသာရဲ့အသင်ကြားလိုက်လို့သင်ကြားလိုက်အခါမှာဒီ structures တွေဒီတိုင်းစာနဲ့သင်လို့နဲ့ကလေးတွေမျက်စိထဲမှာမမြင်ဘူးလीဘော်ဒီမှာရှိနေတဲ့ structures တမတော်အဲ့လိုတနေ့တနေ့ကိုဟိုတင်ကြားတဲ့အခါမှာပေါ်ရီကဒီနေ့အတွက်ပေါ်ရီဆယ်ခုထုတ်တယ်အကုန်လုံးပေါ့နော်တင်ကြားပြီးတဲ့အခါမှာတနေ့ပြည့်တဲ့အခါမှာသူတို့ဟိုနဲ့လုပ်ပြီးတဲ့တချို့ပြီးတယ်ပေါ့နော်သူတို့ရဲ့ဟိုအကုန်လုံးစိတ်ပိုင်းနေအကုန်လုံးပေါ့နော်သူတို့တချို့ပြီးတဲ့တခြား ခန္ဓာကိုယ်လှူဒန်းပြီးတော့ဒီအဲကျောင်းကျောင်းသားတွေဆရာဆရာမတွေရဲ့ပညာရေးကိုဟိုတိတိကျကျနဲ့ဟာလားတက်မြောက်နားလည်လာအောင်အမားအရင်လုံးဝမရှိအောင်သူတို့ရဲ့ခန္ဓာကိုယ်ကြီးကိုရင်းပြီးတော့မှသင်ကြားပေးတဲ့နော်ဒီအလှူရှင်တွေဟာသူတို့ရဲ့ရမယ်ကုသိုလ်ဟာနှိမ့်စာလို့မရဘူးเนาะနှိမ့်စာလို့မရရတဲ့အတွက်ကြောင့်မလို့ဆရာမတို့ကဘော်ဒီတွေကိုဆရာမတို့ကလေမျက်စရာအနေနဲ့တော့เนาะအတန်တိတ်စရာ
set lebih oh, pinya ada dia set lebih lah pun solution. Saya malu ah, eh sahur di luar ni, bono, nak bro, jisik kiri hari luar ni, saya susu apa jor eh, saya mau, sok kat apa, tu malu tar eh, sura ni, sahur kau kau luar ni, nak tu kuah refrigerator si, no, generator si, no, eh lah ha, saya malu ah. Pasal niannya si mah pih mah di, elo, lu dah jaga, lu lu si niannya lu bari, lu pih ojek mah, na.